จมาดูไล่ได้ดีตัวอย่างเนาะกูตัวเองไปไล่ได้ดีลูน่าตู้อันเดชเซนส์อันเดชเซนส์ชินเนี่ยตู้จะมาแบบยังเซนส์ชินเนาะจมูกเนี่ยมาตลาดบ้านในซาบิโดยันนี่ที่ตัวเขาจะดับเลยตู้ดังแก่บ้านเลยตัวลูดังเนี่ยเนาะเยอะกว่าได้ลูน่าเพียบีโดตัวอ่ะเนาะอ่ะสองลูน่าเพียบานะเนี่ยตัวเนี่ยตัวไซบันเดียวชินเนี่ยจะเป็นนี่ตู้เนี่ยเป็นจีนบ้างต้องใช้เงินในสิบบีจมาเยอะตัวเนี่ยตัวเนี่ยจะแต่ยังแต่นายจะสักการณ์อาจจะฉีดไว้แล้วจะมากูวางยาพี่มาเลยจำเป็นแล้วสอบอยู่ที่นี่ที่สุดตัวนี้ยังคอนเสิร์ตลงชาวบุรีบีบีตาใช่ป่ะกูตัวดับเบิ้ลจ้าแต่ฉันก็ยังแก่ดูน่าดูจีบยังปีที่พี่เอาไปตัวลูกเสือสูจีเลยตัวเล็กที่ฉันจะสูจีบีรอจันทร์รู้ตัวแต่ตัวลูกเสือสูจีซีโอเอเนี่ยจันทร์รู้ตัวนั้นเป็นเรื่องสีป่ะเลยครับเนี่ยตัวนี้เจนี่อ่ะကလာပိုင်းငါစားပြီးဒီခု6လတိကို20နဲ့တချို့ရှိပါပြီ။သွေးတံသွေးလူရှင်အဖွဲ့အနေနဲ့ချိတ်ဆက်ဆောင်ရွက်ခဲ့တာဆိုတော့ကျွန်တော်တို့ community ရှိပါတယ်။နေဖြစ်စီညဖြစ်စီလိုအပ်လာလို့ရှိရင်စစ်ဆေးပြီးတော့မှဒီတန်းပေးရခြင်းဖြစ်ပါလိမ့်။ဒီကြောက်တက်ခဲ့ဦးသွေးရအဓိကပါပဲ။လိုပဲဖြစ်ဖြစ်သွေးရဝယ်လို့ပြရတဲ့ပစ္စည်းဖြစ်တဲ့အတွက်သူ့ပေးရလို့ရှိပါ။ဒီဟာအစဉ်ပြဲပေါ်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီလက်သွေးကိုနေရလူရောစနေပြောင်းကျွန်တော်တို့လုပ်တာပါလေလူအဲ့နေတဲ့သူစီကိုရောက်လာတဲ့ခါကျလို့ရှိရင်အဲ့လူအဲ့တဲ့သူကသူရဲ့ကြံစည်တဲ့အချိန်လေးမှာသူရဲ့မိသားစုနဲ့ပျော်ရွှင်နေထိုင်စေချင်တယ်ပေါ့နော်ဟိုကျွန်တော်အမေသွေးပြန်သွေးမို့အတွက်သွေးသုံးလုံးလူပြီးတော့ဘူညီပေးခဲ့တယ်အဲ့လိုမျိုးဘူညီတဲ့ဒီကြက်ချင်းကြီးအဖွဲ့တွေရောအကူညီပေးခဲ့တဲ့သွေးလူချင်းတွေအားလုံးလည်းကျေးဇူးတင်ပါတယ်လို့ပြောပြရတယ်သွေးလူချင်းရှာပေးတဲ့ကြက်ချင်းကြီးတက်ဖွဲ့ဝင်များရောအပြီးတော့သွေးလူတန်းပေးတဲ့ဒီသွေးလူရှင်ဒီကိုအလုံးအလုံးကျေးဇူးတင်ပါတယ်သူတို့ရဲ့ပံ့ပိုးမှုကြောင့်ဒါလည်းကျွန်တော်တို့အမေကအသက်ဆက်ပြီးတော့ဆက်နိုင်တာဖြစ်ပါတယ်အမလာမမုံမြတ်တဲ့အတွက်ကြောင့်သွေးမိတ်ဆွေတငယ်ချင်းများအားလုံးကိုသွေးလူတန်းမှုအတွက်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဒီခုလိုသွေးလူတန်းခြင်းဟာလူသက်ကိုကယ်တင်ခြင်းဖြစ်တဲ့ကြောင့်သက်ပေါင်းများစွာကယ်တင်နိုင်ဖို့ကျွန်တော်တို့နဲ့အတူသွေးလူတန်းကြပါစို့